ကျောင်းနဲ့တရားမှာသူ့မှာလည်းသူ့သိခါရှိရဲကို့မှာလည်းကို့သိခါရှိရဲအတွက်ကြောင့်မလို့ဒီလိုလက်ပါပြီးလောက်ရဲဆိုတာတော့ဟိုနည်းနည်းလေးတော့ physical attack ဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒါကြီးကိုတော့ကျွန်တော်ကတော့အရင်အားမပေးဘူးအဲ့လိုလည်းမလုပ်စေချင်ဘူးဒါယောက်ျားလေးတိုင်းကိုလည်းပြောတာပါကျွန်တော်တို့လည်းရည်စားထားပြီးခဲ့ရင်လည်းအဲ့လိုမျိုးလုပ်ဖြစ်ခဲ့နိုင်မယ်လို့လည်းမထင်ဘူးပေါ့နော် relationship တစ်ခုမှာတော့ဒီလိုအဲ့လိုမျိုးပေါ့နော်ပြဿနာတွေရှိတတ်တယ်အဲ့လိုနားလည်မှုလွယ်တာလေးတွေရှိတတ်တာပေါ့အဲ့ဒါကိုအေးစင်းကြီးနေနိုင်အဆင်ပြေတော့ဘယ် relationship လို့ဆိုတော့ဟိုခိုင်နေတာပေါ့နော်ဟုတ်ပြောရမယ်ဆိုလို့ရှင်တော့ဗောနော်အဲ့လိုကိုကလက်ပါတာတော့မကောင်းဗောလေနော်ဒါ relationship တကူတိဆောက်ပြီးဆိုတာ ਨੇ ကိုလည်းသူ့ချစ်လို့တွဲနေရပဲသူလည်းကိုချစ်လို့တွဲရပဲဆိုတော့တကူဆိုရင်တော့ညှိညှိနေနေဖြည့်ရှင်းတာတော့အကောင်းဆုံးပဲဗောနော်ဟိုတယောက်နဲ့တယောက်မှာသူ့မှာလည်းသူ့သိခါရှိရဲကို့မှာလည်းကို့သိခါရှိရဲအတွက်ကြောင့်မလို့ဒီလိုလက်ပါပြီးလောက်ရဲဆိုတာတော့ဟိုနည်းနည်းလေးတော့ physical attack ဖြစ်တယ်ဗောနော်အဲ့တော့အဲ့ဒါကြီးကိုတော့ကျွန်တော်ကတော့အရင်အားမပေးဘူးအဲ့လိုလည်းမလုပ်စေချင်ဘူးဗောဒါယောက်ျားလေးတိုင်းကိုလည်းပြောတာပါကျွန်တော်တို့လည်းရည်စားထားပြီးခဲ့ရင်လည်းအဲ့လိုမျိုးလုပ်ဖြစ်ခဲ့နိုင်မယ်လို့လည်းမထင်ဘူးပေါ့နော်အဓိကတော့ relationship တစ်ခုမှာတော့ဒီလိုအဲ့လိုမျိုးပေါ့နော်ပြဿနာတွေရှိတတ်တယ်အဲ့လိုနားလည်မှုလွယ်တာလေးတော့ရှိတတ်တာပေါ့အဲ့ဒါကိုအေးစင်းကြီးနေနိုင်အဆင်ပြေတော့ဘယ် relationship လို့ဆိုတော့ဟိုခိုင်နေတယ်ပေါ့နော်အဲ့လိုလေးတော့ပြောတာပေါ့အဓိကတော့အမရဲ့ဟိုပြောရမယ်ဆိုရင်တော့ဟိုဘာဖြစ်ဖြစ်စစချင်းကို relationship တကူလုပ်ပြီဆိုတာနဲ့နားလည်မှုကိုတကူအရင်တိဆောက်ဖို့လိုအပ်တယ်ပေါ့နော်ရေရှည်သွားချင်းတော့နားလည်မှုတော်တော်ယူတိဆောက်ထားနိုင်မှာရတယ်ဒါပေမဲ့အဲ့နားလည်မှုပေါ်မှာအခွင့်ကောင်းမယူနဲ့အခွင့်အရေးမယူနဲ့ယောက်ျားလေးကနေဖြစ်နေတော်လကောင်မိန်းကလေးကနေဖြစ်နေတော်လကောင်အခွင့်အရေးမယူနဲ့ယုံကြည်မှုကိုလည်းအလွဲသုံးစားမလုပ်နဲ့အဲ့လိုစပြီးယုံကြည်မှုအလွဲသုံးစားစလုပ်တာတော့အခွင့်အရေးကိုလုံးဝအပြည့်အဝပေးနေချိန်မှာယူလိုက်တာတော့ဆိုလို့ရှိရင်အဲ့ဒါပြဿနာ error တက်လာတယ်အဲ့အတွက်ကြောင့်မလို့ဘာဖြစ်ဖြစ်နေရာစလုံးကတကယ်လက်တွဲဖို့တေချာနေပြီဆိုလို့ရှိရင်တော့အဲ့အရာတွေယုံကြည်မှုရယ်နားလည်မှုရယ်တယောက်နဲ့တယောက်အပြန်အလှန် respect ထားမှုရယ်ကိုနံပါတ်1ဦးစားပေးပြီးတော့လက်တွဲနိုင်မှသာလေအဲ့ relationship ကမြင်မယ်လို့ကျွန်တော်ကတော့မြင်ပါတယ်ဗျသူကမိဖုံးမြက်ကလည်းသူကလည်းအဲ့ဆောင်ကိုရောက်လာတယ်ပေါ့နော်ကျွန်တော်တို့ကလည်းအဲ့ဆောင်မှာလည်းရောက်လာတာပေါ့ရောက်လာဆိုတာရှိနေပြီးသားပေါ့နော်ရှိနေပြီးသားဆိုတော့သူရောက်လာတဲ့အချိန်မှာမက်ကေရဲ့အောက်ကပဲကျွန်တော်တို့ကတောက်လျှောက်သွားနေရတာပေါ့နော်အဲ့တဆောင်နဲ့သားချင်းတူတူဖြစ်သွားတာပေါ့ဒီတော့အချိန်မှာသူကအဆောင်သားအစ်စ်လေးပေါ့ကျွန်တော်တို့ကတော့အဆောင်သားအဟောင်းဆိုတော့တို့ဒီအစ်စ်နဲ့အဟောင်းနဲ့ပြန်တွေ့အချိန်မှာကျွန်တော်ကသူ့ကိုအဲ့ထက်မှာနည်းနည်းကလီနေရာလေးတွေလည်းပါတယ်အဲ့လိုမျိုးအများကြီးပေါ့နော်အမြူဆွေရရဲ့ဘိုင်းလေးပေါ့အဲ့လိုလေးတွေလည်းရှိရဲသူကလို့ရှိရင်လည်းခုနကလိုမက်ကီရကြောက်လည်းအဲ့လိုသူ့ကိုလည်းမက်ကီရလည်းအဲ့လိုမျိုးမြူဆွေတယ်ကျွန်တော်ကလည်းသူ့မရရအောင်အဲ့လိုမျိုးပြန်ပြီးတော့လုတယ်ပေါ့နော်အဲ့လိုမျိုးလေးတွေမှာအဆုံတာများကြပါဗျဟုတ်လူတယောက်နဲ့တယောက်ကြားထဲမှာနှလုံးသားချင်းဝေးမနေအောင်တွေ့ထားရတဲ့ကြိုးလေးတွေဆိုတာရှိရတယ်မရေကြီးတခုရှိတယ်။ဟောရေကြီးပေါ့နော်။ဟာလဲဆိုတော့အဲ့အဲ့ဆင်ကမမရပထမဆုံးရိုက်ရတဲ့ဆင်။ဒီစကားတခုလုံးမှာပထမဆုံးစတဲ့တယ်ဆင်။ကျွန်တော်အခုကအဲ့ပထမဆုံးစဆုံးတဲ့ဆင်ပါပေါ့နော်။အဲ့ဆင်ကအဲ့လိုပဲသူကအခန်းဝအပေါ့ဝမှာသူကကြည့်တယ်။အဲ့လိုကျွန်တော်အခန်းကိုချောင်းကြည့်နေတဲ့ဆင်ကျွန်တော်အတင်းဆွဲလှည့်လိုက်တယ်။အားကြီးနဲ့ပြန်တာဘယ်သူလဲပေါ့ပါညာဆိုပြီးတော့အတင်းဆွဲလှည့်လိုက်တဲ့အချိန်မှာစိတ်ကလည်းလောနေတော့ကျွန်တော်လက်သေးကလည်းနည်းနည်းသွားရှည်နေတော့သွားထီဒီနာညလုံးညလုံးသွားထီပါဆောင်းထုံးမိလို့ပြောအဲ့လိုသူ့ကိုဆွဲလဲလိုက်တဲ့အချိန်မှာသူကအလှဲ့သူ့လက်နဲ့သွားထုံးထီညလုံးတန်ရရပါပထမဆုံးအဖွင့်ဆင်းပါတယ်အဲ့လိုစားဖြစ်တာအဲ့ကျွန်တော်တအားအားနာပါတာသူတောင်းချက်ချေလို့တောင်းမျက်စိမျက်စိနေပါခဲ့အဲ့လိုမျိုးနည်းနည်းခဏနားလိုက်ရတာနော်အဲ့ကျွန်တော်ကိုရိုင်းကလည်းသွားပြီးတော့သွားဆက်စုတာပါနော်သူ့ခန်းထဲမှာသူဘာလုပ်နေမလဲဆိုပြီးတော့ကာရိုက်တာကလည်းအဲ့လိုမျိုးဆိုတော့အပေါက်ထဲကသွားချောင်းတာသူဘာလုပ်နေဆိုတော့သူကအဲ့ဒါကိုနောက်ကနေမှာပေါ့နော်ကျွန်တော်တခိုးဆိုရဲဟာမျိုးလေးပေါ့အဲ့လိုမျိုးဆွဆွဲနေမှာလဲနေမှာဟို accident ပေါ့နော်အဲ့လိုမျိုးဖြစ်သွားတာဖြစ်သွားခါကျမှတော်တော်အဲ့လိုထိုးမိအချိန်မှာမျက်လုံးကဘလို့မှရိတ်လို့မရမျက်ရည်တွေကပေါက်ပေါက်နဲ့ကျလာငါမရတော့ဘူးမရတော့သူကအကိုရဲ့တောင်းမှန်မှာသူ့မှာအဲ့လိုမျိုး2ရက်3ရက်လောက်ကိုသူဖုန်းနေဆက်တာညတိုင်းအကိုအစီအပြေရဲ့လားအစီအပြေလားမျက်လုံးကရောင်နေတက်တာရဲ့လားအကိုစိတ်လေးတောက်တော့ဖုန်းနေခဏခဏဆက်တယ်ညဆိုလို့ရှိရင်အဲ့လိုမျိုးအမေကျွန်တော်တို့ဒီအရှိကားမှာလဲစေလုံးမပုံကားမှာလဲကျွန်တော်တို့၃ငါးနောက်တကားရှိအဝါဟုတ်တယ်မာယာလက်ကွယ်မှာမာယာလက်ကွယ်မှာလဲဆိုကျွန်တော်အဲ့လိုရိုက်တဲ့စီးသုံးကလုံးကိုနဲ့ဆောင်ဆောင်ရည်တယ်အဲ့ကျွန်တော်ကအားပေးတယ်ဘာလို့လဲဆိုတော့ဒါချက်ချင်းတရားကဒီဂျန်နာနဲ့မဆိုင်လို့ကျွန်တော်သတ်မှတ်တယ်အဲ့လိုမျိုးလေးတွေအပြင်မှာတွေ့ရတာလဲသဘောကျတယ်ပြီးတော့ဒီအဲ့လိုဒီရုပ်ရှင်တွေရိုက်လာတာလဲသဘောကျပါတယ်ဟုတ်ပြီအားပေးပါကျွန်တော်ကလည်းအဲ့လိုမျိုးပေါ့နော်ဒီလူဆိုတာအချစ်နဲ့မကင်းဘူးလေနော်အချစ်နဲ့မကင်းဘူးဖြစ်တဲ့အတွက်ကြောင့်မလို့ဒီအချစ်ပုံမှာအတိတ်ပဲဖွင့်နေလူတွေကအများကြီးပဲမျိုးစုံရှိရယ်ပေါ့မျိုးစုံရှိရတဲ့အတွက်ကြောင့်မလို့ဒီမှာဟို
ควายเลิฟပဲဖြစ်ဖြစ်เกเลิฟပဲဖြစ်ဖြစ်ပေါ့เนาะအควายရင်เกเลิฟပဲဖြစ်ဖြစ်ပေါ့အချစ်ဆိုတော့တကယ်ဟိုကောင်းမွန်တဲ့အရာလေးပေါ့เนาะအဲ့လိုမျိုးနူးနူးညံ့ညံ့အရာလေးဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းအထိခိုက်ရှာနာဘယ်လိုထိခိုက်ရှာလွယ်တယ်ပေါ့เนาะအဲ့အတွက်ကြောင့်မလို့ဘာပဲဖြစ်ဖြစ်ဒီအချစ်ဆိုတဲ့ဟာကဘယ်ဂျန်ဒါမှာပဲဖြစ်နေပါစေဒါရှိတင်ရှိထိုက်တယ်အဲကြိုက်ပိုင်ခွင့်လည်းရှိတယ်လူတိုင်းမှလည်းလွတ်လပ်ပိုင်ခွင့်ရှိတယ်အဲ့တော့ဘယ်သူမှဘယ်သူ့ကိုကြိုက်တယ်ဆိုမကြိုက်ရဘူးလို့လည်းမတတ်မှတ်ထားဘူးဘယ်သူ့မှကြိုက်ရမယ်လို့လည်းမတတ်မှတ်ထားဘူးကိုချစ်နေလူကိုချစ်ပိုင်ခွင့်ရှိကျွန်တော်ကတော့အဲ့လိုမျိုးခံယူထားရပြဟုတ်ကဲ့ပါကျွန်တော်တို့ဒီပန်းထောင်ကြပါနော်ပန်းထောင်ကြဇလန်းကကျွန်တော်တို့အခု August 19ဒီနေ့စလွန်နေပေါ့နော်အဲကျွန်တော်တို့ဒီကားလေးက Horror Thriller ကြိုက်တဲ့ပရိသတ်တွေတော့သဘောတူမဲ့ဇလန်းလေးပါကျွန်တော်တို့ဒီတင်းတစ်ခုလုံးလည်းအားလုံးကြိုးပမ်းထားကြပါတယ်အားလုံးအပေးကြပါဦးလို့ပြောချင်ပါတယ်အဲ့ဒါအကောင်လုံးတယောက်တူးချင်းစီကလည်းအကောင်လုံးစူးစမ်းအထုတ်ထားရဲ့နိမိတ်ညာမိတ်ပေါ့နော်အကောင်လုံးပင်ပင်မမတ်နဲ့လှုပ်ထားရတဲ့အတွက်ကြောင့်မလို့ဒီပင်ပန်းရတဲ့အဲဒီရတဲ့ result လေးကလည်းဒါပြီးသက်တည်းရဲ့အပီးရဲ့လက်ခုပ်တန်လေးတစ်ချက်ကလည်းကျွန်တော်တို့အတွက်အင်အားအများကြီးဖြစ်စေပါတယ်လို့အဲ့အတွက်ကြောင့်မလို့လည်းကျွန်တော်တို့စကားလေးလာလို့ရှင်လည်းအားပေးဖို့အတွက်ညနေမြစ်တာရက်ခံပါတယ်